အမိုက်ခွဲမယ်တက်တန်းတတ်မှတ်မယ်ဆိုရဲဂိမ်းလေးနဲ့မိတ်ဆက်ပေးချင်ပါသေးတယ်။ဒီဂိမ်းလေးမှာတော့ကျွန်တော်တို့အသုံးပြုပြီးဆွန့်ပြလိုက်တဲ့အမိုက်အချို့ကလွယ်လွယ်နဲ့ဆွေးမြေ့ပြီးကဘာမြကြီးအတွက်မြေဩဇာများဖြစ်သွားနိုင်ပေမဲ့တချို့တော့အမိုက်တွေဟာဆိုလို့ရှိရင်ဆွေးမြေ့ရန်မလွယ်ကူပဲကျွန်တော်တို့တဘာဝပတ်ဝန်းကျင်ကိုထိခိုက်စေနိုင်တဲ့အမိုက်တွေဖြစ်တယ်ဆိုတာကိုခွဲခြားလေ့လာသတ်မှတ်သွားမှာဖြစ်ပါတယ်။အဲ့ဒီအပြင်အဲ့ဒီအမိုက်တွေရဲ့ဆွေးမြေ့ရန်ကြာချိန်ကိုလည်းကျွန်တော်တို့လေ့လာသွားမှာဖြစ်ပါတယ်။ အမိုက်ခွဲမယ်တက်တန်းတက်မှတ်မယ်ဆိုတဲ့ဂိမ်းကိုကစားဖို့အတွက်ကြာချိန်အားဖြင့်15မိနစ်လိုအပ်ပါတယ်။နေရာကတော့ကျောင်းဝင်းသို့မဟုတ်စာသင်ခန်းတွေမှာဆရာဆရာမအများကျောင်းသူကျောင်းသားများနဲ့အတူစော့ကစားလို့ရပါတယ်။လိုအပ်သောပစ္စည်းများမှာအဖွဲတစ်ဖွဲအတွက်သွေးရံလွယ်ကူသောအမိုက်စက်ကတ်၊ရောင်းလို့ရသောအမိုက်၅ကတ်၊လုံးဝအသုံးမဝင်သောပလတ်စတစ်အမိုက်စက်ကတ်နှင့်အမျိုးအစခွဲခြားထားသောစာကတ်ထားသောအမိုက်ပုံး၃ပုံးလိုအပ်ပါတယ်။ အခုကိန်းမှာပါဝင်တဲ့ចောင်းသားចောင်းသူများအည်အတွက်ပေါ်မူတည်ပြီးအဖွဲခွဲပါအဖွဲတက်ဖွဲ့ကိုအမိုက်ပုံက25ကက်နဲ့အမိုက်ပုံ3ပုံအညီအမျှခွဲပေးထားပါထို့နောက်အဖွဲလိုက်ပေးထားသောအမိုက်ပုံပါကက်များကိုခွဲချပြီးဆွေးမြင့်နိုင်သောအမိုက်ပုံရောင်းရရသောအမိုက်ပုံနှင့်လုံးဝအတုံးမဝင်သောအမိုက်ပုံတို့တွင်ခွဲချစွန့်ပြစ်ရန်ပြောပါ सियामा मां อภွယ်ไลอไม้คွဲปิดบีတော့အခါအไม้ပုံးတဘုံချင်းစီကကက်များကိုစစ်စီပြီးပါမှားတဲ့ကက်များကိုဖယ်ထားပြီးစစ်ဆေးခြင်းပြီးဆုံးသွားသည့်အချိန်မှာတော့ဘားကြောင့်မှားတယ်ဆိုတာကိုရှင်းပြပေးပြီးနောင်၎င်းပလတ်စတစ်အไม้များဤဆေးမြင့်ရန်ကြခြင်းမှာနှစ်ပောင်ရထောင်ကြည့်ကြောင်ပြောပြ၍ gain ကိုအဆုံးသက်ရပါမည် ပြေကျုံရရတဲ့အခက်ခဲကတော့ဒီသားတစ်ခုနဲ့တစ်ခုလိုက်ပြီးရောင်းလို့ရတဲ့အမိုက်တွေအမျိုးအစားမတူညီပါဘူး။နောက်တစ်ခုကကြတော့ကျွန်တော်တို့အမိုက်ပုံးတွေအยาวပွဲလွှဲနေပါရဲ့ရှင့်။ဒီအခက်ခဲတွေကိုတော့တင်နန်းသွားပေးမယ်။ဒီသားမှာရှိတဲ့ရောင်းလို့ရတဲ့အမိုက်တွေကိုဓာတ်ပုံရိုက်ယူခြင်းဖြင့်ကတ်လောက်ထားပြီးကျွန်တော်တို့ဖြည့်ရှင်းလို့ရပါတယ်။နောက်တစ်ခုကကြတော့အမိုက်ပုံးတွေမှာအမိုက်ခွဲပြည့်ရင်စာကတ်ပေးထားခြင်းဖြင့်ပြည်နာကိုဖြည့်ရှင်းလို့ရပါတယ်။